ဟာအခုတကယ်တော့ကျွန်တော်ဟိုလူလာခေါ်ယူခဲ့တာတော့ကိုသမားပေါ့နော်ဟိုကျွန်တော်ချီကဇင်ကြီးအောင်ထွက်သွားတဲ့အတွက်အဲသူ့ရဲ့နေရာမှာအစားထိုးဖို့ပေါ့အဲ့တော့ကျွန်တော်လည်းအရင်တော့လက်တွဲခဲ့ဘူးတဲ့ဆိုးရကားတို့ဘာလို့ခေါ်တဲ့အချိန်မှာအဲသူကတော့လုပ်ငန်းဝင်တွေပေါ့နော်ကိုယ်ပိုင်စီးပွားရေးလုပ်နေတဲ့အတွက်အဲကျွန်တော်ဟိုအဖေမလာသားတို့မစကားတော့ဘူးမလာနိုင်တော့ဘူးပေါ့နော်အဲ့တော့အခုကျွန်တော်အရာဒီမှာအရင်ပထမကြော်မှာကစားပြီးတော့ injury ဖြစ်သွားတဲ့ကျွန်တော်အောင်မြူထွေးကိုကျွန်တော်ခေါ်ယူခဲ့တယ်ဒါကတော့ဟိုကျွန်တော်ခေါ်ယူခဲ့တယ်တချို့ပေါ်လုံးမရဘူးဥမာနန်းနန်းကျော်လိုဟာမျိုးပေါ့နန်းနန်းကျော်ကအရင်ကမကွေး FC မှာကစားခဲ့တယ်ဒါပေမဲ့အခုကတော့သူကကျွန်တော်အားသောင်းဝင်ဌာနရဲ့နီးစနစ်မှုဝန်ထမ်းဖြစ်နေတဲ့အတွက်ဒီကစားသမားတွေကိုကျွန်တော်ပြန်ပြီးတော့အတင်းမှာဟိုလူဟောင်းနေနေနဲ့အမာခံနေနဲ့ပြန်ခေါ်ထားတယ်ပေါ့အဲ့လိုမျိုးတော့မှမဖြစ်ဘူးတော်တော်များများပေါ့နော်ပြောမှဆိုရင်တော့ဒီပြိုင်ပွဲဝင်တာကျွန်တော်ဟိုဘယ်လိုမှမလူကြီးကြိုက်ဘယ်လိုကြိုက်တော့မဟုတ်ဘူးကြီးပြိုင်တဲ့ဟိုကတော့ကျွန်တော်ချန်ပီယံဖြစ်ချင်လို့ဒါမှကိုယ်တင်ရအားနှကြအားသာကြပေါ့ကိုပဲတည်တာဟုတ်တည်တဲ့အတွက်အကိုကတော့ဟိုဘယ်လိုခေါ်မလဲပုံဝင်လင်းပြောရရင်အကိုတင်နော်အရင်ကနှစ်ပေါ့နော်အရင်ကအကိုရဲ့ position အဲ့ဒီ position နဲ့အကိုကတော့နောက်ကိုမရောက်အောင်ရှေ့မှာပဲရှေ့အောင်လို့ဟိုဆက်လက်ကြိုးစားမယ်အဲ့ကျွန်တော်တင်ကိုကျွန်တော်ယုံကြည်တယ်အဲ့ဒါတော့ဘာဖြစ်လို့လဲဆိုတော့အခုပြီးခဲ့တဲ့နေ့ကလည်းကျွန်တော်ပြခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်ရှိရနေမှာဥမာဟိုစီကိန်းဟုတ်ပေါ့နော်သူပနာမပေါ့ဒီနီးပြည်ပို့ပေါ့ရွေးချယ်တယ်ဟလာရွေးချယ်တဲ့အချိန်မှာကျွန်တော်ချီအခုလက်ရှိ9ယောက်ပေါ့နော်ဒါတွေကဟိုဒါနီးပြည်ကိုယ်တိုင်လည်းလိုက်ကြည့်ပြီးတော့ရွေးတယ်အဲဒီမှာတာဝန်ရှိတဲ့နီးပြည်ဆရာတွေပေါ့နော်ဒီစီကိန်းတို့တာဝန်ရှိတဲ့နီးပြည်ဆရာတွေကလည်းလိုက်ကြည့်ပြီးရွေးတယ်ပြီးရင်အဲကျွန်တော်ကျွန်းနဲ့ပန်းနဲ့သူကဘာလုပ်လဲအဲဒီလိုမျိုးတွေပေါ့သူ့ရဲ့ဒီကစားသမားရဲ့ဟိုဘယ်လိုခေါ်မလဲနေမှုထိုင်မှုကအစားကျွန်တော်မေးမြန်းဘူးတယ်ပေါ့အဲ့တော့ကျွန်တော်ဖြေပေးတယ်အခုလက်ရှိကတော့ကျွန်တော်ဒီနေ့ကလည်းကျွန်တော်ဘယ်လိုခေါ်မလဲမျက်နှာသိကစားသမားတွေများများတွေ့ရမယ်လူငယ်တွေပေါ့နော်တွေ့ကိုတွေ့ရမယ်အဲအဲ့လိုသိနေတယ်တော့ခုနပြောလို့ပေါ့ဟိုဖီအားမရှိဘူးပေါ့နော်အဲ့တော့အဓိကတော့ဟိုဘယ်လိုခေါ်မလဲအခုလို့ရှိနိုင်ငံမှာအားနေနေတာပေါ့အခုဥပမာနိုင်ငံကြီးပဲဆရာလာတယ်သူ့ဟာသူစစ်ဆန်နဲ့သူ့ဟာသူသွားတယ်အခုကတော့အခုရဲ့ဒီ ISB ပေါ့နော် ISB ဘလုံးတင်းရဲ့ system တစ်ခုကိုသွားနေတယ်အဲ့ဒီ system နဲ့ကိုလည်းအခုပုံစံတွင်းနေတယ်နော်အဲ့တော့ဒီ system တစ်ခုကိုသွားဖို့အတွက်ကညီလေးတလားနှစ်လားနဲ့မရဘူးလေနော်ဟိုအနည်းဆုံးတစ်နှစ်တနည်းခွဲအဲ့လိုတွားတာဟုတ်အဲ့တော့အခုအကုတ်ကလေးတွေကိုအကုတ်အဲ့ဒီပုံစံကိုချနေတယ်အဲ့ဒီ system တွားဖို့တဲ့ duty function ဆိုတာကိုလည်းသူတို့တက်အောင်သင်ပေးရတယ်အဲ့တော့အကုတ်ကစာတွေရောလက်တွေရောဝင်တဲ့အတွက်အကုတ်ကလေးတွေအနည်းနဲ့အမြန်ပေါ့နော်အကုတ် system နဲ့ကိုဝင်နေဆိုရင်အကုတ်ဘယ်သိမ်းမှမကြောက်ဘူးအဲ့အကုတ်ပြောနိုင်တဲ့ဟိုဘယ်လိုခေါ်မလဲကစားသမားတွေအတွက်စိတ်တက်ပေးနိုင်တဲ့နည်းပြတယောက်အနေနဲ့အကုတ်အဲ့လိုပဲယုံကြည်တယ်အခုကိုယ်ပေါ်ဦးတွေ့တွေ့မှာ2022ကရှုံးမဖြစ်ချန်ပီယံရှမ်းယူနိုက်တက်ဟာလာအခုလဲကစားသမားတွေထပ်ခေါ်ထားတာလဲနိုင်ငံသားတွေရောပေါ့နော်အာဒီပြည်တွင်းဘောလုံးမကောင်းတွေရောသူတို့အပြည့်ထားတယ်အခုတော့မခက်ခဲဘူးဟုတ်ပြီဘာဖြစ်လို့လဲဆိုတော့မှန်တာပြောရင်၄-၅ဘွဲ့ကစားပြီးတဲ့အခါမှာအခုတော့ခက်ခဲမယ်အခုကတော့သူကလဲဒီပြိုင်ပွဲအတွက်တန်ရှင်မြင့်မယ်အခုကလဲဒီပြိုင်ပွဲအတွက်တန်ရှင်မြင့်မယ်တော်တော့ခြေစမ်းပွဲอ่ะခြေစမ်းပွဲတဘောတစ်ခုအကူပြပါဟုတ်ပြီနော်ဒါအကိုကစားမဲ့ခြေစမ်းပွဲကတော့အကိုလှုပ်ထားတဲ့ training အကိုကလေးတွေဘယ်လောက်ထိလုံနိုင်ပြီလဲဆိုတော့ခေါင်းစဉ်အောင်မှာပဲသွားတာအကိုနိုင်ပွဲရှုံးပွဲရလက်ကူအကိုလိုချင်တာမဟုတ်ဘူးခြေစမ်းပွဲอ่ะဟုတ်ပြီနော်အကိုလှုပ်ထားတဲ့ training မှာအကိုကလေးဘယ်လောက်ထိလိုက်နိုင်ပြီလဲဒါအဲ့အတွက်အကိုခြေစမ်းပွဲကစားတာဟုတ်ပြီအဲ့တော့ဒီအသင်းကသူလဲပွဲဥတွေတွေ့မှာအကိုလဲပွဲဥတွေတွေ့မှာအဲ့အတွက်အကိုအနေနဲ့ပြောမဆိုရင်တော့ခက်ခဲမှုပြိုင်ပွဲတော့မဟုတ်ဘူး